မင်္ဂလာပါခင်ဗျာ AOD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မင်း online တိုင်းပြည်ကိုအုပ်ချုပ်နိုင်မှာမဟုတ်ဘူးဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာအပိုင်းသတင်းတောက်ချုပ်ကြော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ခဟုတ်ကဲ့အခုဆိုလို့ရှိရင်မြန်မာနိုင်ငံကိုစစ်တပ်ကအာဏာသိမ်းလိုက်တာ3နှစ်နီးပါးကိုရောက်ရှိလာပြီပေါ့လေဒီလိုအခြေအနေမှာကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်စစ်တပ်ကအခုတိုင်းပြည်အတွင်းထဲမှာပြည်သူတွေကိုဖမ်းဆီးတာတပ်ဖြတ်တာကြေးရွာတွေကိုမီးရှို့တာဟလာဟိုနဲ့ဒီတိုက်ခိုက်မှုတွေကလွယ်ပြီးတော့တိုင်းပြည်ကိုတည်ငြိမ်အောင်လှုပ်ဆောင်တဲ့အချက်တွေကိုကျွန်တော်တို့ကောင်းကောင်းတွေ့ရှိရတာမရှိဘူးပေါ့လေဆိုတော့ဒီဟာတွေကိုကြည့်ချင်းအပြင်ဒီစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့အပေါင်းပါတွေဟာတိုင်းပြည်ကိုအုပ်ချုပ်ဖို့အတွက်သူတို့မှာလုံလောက်မရှိဘူးပေါ့အုပ်ချုပ်နိုင်စွာမရှိဘူးလို့ပြနေတယ်လို့သုံးသပ်မှာပေါ့လေဒါနဲ့ပတ်သက်ပြီးအရင်ဆုံးစဆွေးနွေးပေးပါဦးကျွန်တော်တို့ပြောကြမယ်ဆိုရင်တော့အင်္ဂလိပ်စကားမှာ incompetent ခေါ်တာ incompetent ဖြစ်တယ်ဆိုတာဘာကိုပြောရလဲဆိုတော့အရေးချင်းမဲ့တာအရေးချင်းမရှိတာကိုပြောတာစံမမီတာကိုပြောတာဆိုတော့ဒီနေ့ဒီချိန်မှာတိုင်းပြည်ကိုအုပ်ချုပ်ထားတဲ့သူတွေအုပ်ချုပ်နေတဲ့သူတွေတိုင်းပြည်အာဏာကိုယူပြီးတော့အုပ်ချုပ်နေတဲ့စစ်ကောင်းဆောင်ပေါ့နော်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်အနေနဲ့ကတော့သူကအရေးချင်းရှိတဲ့သူတယောက်မဟုတ်ဘူးလို့အများစုကသတ်မှတ်ကြတယ်အတော်ညံ့တဲ့သူတယောက်လို့လည်းတက်ထဲမှာဝေဖန်နေတာတွေရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ပြန်ကြည့်မယ်ဆိုရင်တော့ဗိုလ်ချုပ်ကြီးနေဝင်ဗိုလ်ချုပ်ကြီးဆန်းရီဗိုလ်ချုပ်ကြီးကျော်ထင်ပြီးတော့ဗိုလ်ချုပ်ကြီးတန်းရွှေတမတော်ကဝယ်သူချုပ်အစင်ဆက်ရှိခဲ့တဲ့အထဲမှာဆိုတဲ့သူတွေပေါ့နော်တမတော်အုပ်ချုပ်ခဲ့တဲ့သူတွေပြီးတိုင်းပြည်အုပ်ချုပ်ခဲ့တဲ့ကောင်းဆောင်တွေရှိပါတယ်သူတို့တွေနဲ့ဒီခုလက်ရှိဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့နှိုင်းယှဉ်မယ်ဆိုရင်တော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်တော်တော်ကိုညံ့တယ်သူတော်တော်ကိုအရေးချင်းမရှိတယ်သူလို့တက်ထဲမှာရောအပြင်မှာရောနိုင်ငံတကာရောဝိုင်းပြီးတော့ဝေဖန်နေတာဖြစ်ပါတယ်ဆိုတော့ခုနမေကွန်လိုပဲအာဏာသိမ်းတာ3နှစ်ပြည့်တော့မယ်ဒီစစ်ကောင်စီဟာစီရေးရောနိုင်ငံရေးရောတန်တမာရေးမျက်နှာစာမှာရောအကြရှုံးနေတာ minus ပြနေတာနှုတ်လက္ခဏာတွေပြနေတာကျွန်တော်တွေ့ရတယ်ပေါ့တစ်ချိန်လေးမှာပဲအခုစီးပွားရေးကြည့်မယ်ဆိုလည်းစီးပွားရေးမှာဒုနည်း၎င်းပဲကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့ပြောကြမယ်ဆိုရင်တော့သူ့မှာ clear ဖြစ်တဲ့ရှင်းလင်းပြတ်သားတဲ့ strategy လို့ခေါ်တဲ့မဟာဗျူဟာမရှိဘူးဆိုပြီးတော့တုံ့တက်ကြတာကိုကျွန်တော်တို့လောလောဆယ်တော့တွေ့ရတယ်ပေါ့နော်ကျွန်တော်တို့နိုင်ငံတမန်ပြန်ကြည့်မယ်ဆိုရင်တော့ဟလာ1960မှာအာဏာသိမ်းတဲ့ခါမှာလည်းတစ်ခါအာဏာသိမ်းရင်နှစ်ပေါင်း20ကျော်ကြာတာကျွန်တော်တွေ့ရတယ်88မှာသိမ်းတဲ့ခါကျမှတော့လည်းကျွန်တော်နှစ်ပေါင်း20ကျော်ထပ်ကြာတာကျွန်တော်တွေ့ရတယ်အဲ့တော့ဒီစစ်ကောင်စီအနေနဲ့ရောဘယ်လောက်ကြာမလဲလို့တွက်ကြည့်မယ်ဆိုရင်တော့အပြင်မှာရောအထက်မှာရောပြောနေတာကတော့အနည်းဆုံးတော့အာဏာတစ်ခါသိမ်းနေဆိုရင်10စုနှစ်နဲ့ကြာတတ်တာကိုတွေ့ရတယ်သူတို့နေကြတာကိုတွေ့ရတယ်ဆိုတော့လောလောဆယ်မှာတော့3နှစ်ဆိုတဲ့ကာလအတွင်းမှာတိုင်းပြည်တစ်ခုကိုသူမထိန်းနိုင်ဘူးပေါ့လွန်ခဲ့တဲ့ကျွန်တော်တို့ပြောခဲ့တဲ့1960ကာလ1988ကာလတွေမှာအာဏာသိမ်းခဲ့တဲ့တပ်ကောင်းဆောင်တွေအနေနဲ့တိုင်းပြည်ကိုတော့သူတို့နောက်ဆုံးပိတ်မှာတော့တည်ငြိမ်အောင်ထိန်းသွားနိုင်တာလည်းရှိတယ်ဒါပေမဲ့အခုလက်ရှိအာဏာသိမ်းထားတဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကတော့3နှစ်ဆိုတဲ့ကာလတည်းဝင်နေပြီဒါပေမဲ့တိုင်းပြည်ကိုတည်ငြိမ်အောင်မထိန်းနိုင်ဘူးဆိုတော့ကျွန်တော်တွေ့ရတာပေါ့ဆိုတော့ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့စစ်တပ်ကတိုင်းပြည်အာဏာသိမ်းလိုက်ပြီးကြတဲ့ကတဖြည်းဖြည်းနဲ့ပြောလာတဲ့စကားလုံးတွေထဲမှာလာတိုင်းပြည်ကဒီ face state ဖြစ်တော့မယ် face state ဖြစ်နေပြီဆိုပြီးတော့စကားလုံးကတော်တော်လေးများလာတယ်ပေါ့နော်ဒီစစ်တပ်တိုင်းပြည်အာဏာသိမ်းလိုက်တဲ့ဒီတစ်ခေါက်လှုပ်ရက်ဟာတိုင်းပြည်အစိတ်အမှကွဲဝါးနိုင်တယ်တိုင်းပြည်ကတကယ့်ကိုအဆိုးဝါးဆုံးကြာရှုံးသွားနိုင်တဲ့အခြေအနေဖြစ်လာနိုင်တယ်လက်ရှိအခြေအနေမှာလည်းအဲ့ဒီကိန်းကိုစိုက်နေကုန်စည်နှုန်းတွေတက်တာတွေမထိန်းနိုင်ဘူးစီးပွားရေးနိုင်ငံရေးစရအဖက်မှာမထိန်းသိမ်းနိုင်တဲ့အခြေအနေတွေကိုကြုံနေတယ်နောက်ဆုံးသူတို့ကိုယ်တိုင်လုပ်နေတဲ့စစ်ရေးမှာပါအခြေအနေဆိုးဝါးလာတာပြနေပေါ့ဆိုတော့ဒီအခြေအနေတွေကိုတိုင်းပြည်ရဲ့အနာဂတ်ကိုကြည့်ပြီးတော့တက်ထဲမှာရောပြောင်းလဲခြင်းတဲ့ခေါင်းဆောင်တွေအကြီးပိုင်းတွေမှာမရှိဘူးလားပြီးတော့သူ့ကိုဖြုတ်ချဖို့စူးစမ်းနေတဲ့သူတွေရောရှိနိုင်မလားဆိုတော့သုံးသက်ချက်တွေကကျွန်တော်တို့တောက်လျှောက်တွေ့လာတာဖြစ်တယ်ဆိုတော့ဒါဖြစ်နိုင်ပါမလားပေါ့နော်သူ့ကိုဖြုတ်ချဖို့ရှိနိုင်တာပေါ့ဒါပေမဲ့ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်တော့သူကာကွယ်သူချုပ်ဖြစ်တဲ့အချင်းတွေစပြီးတော့ဟလာသူ့ရဲ့ပြိုင်ဘက်တွေအကုန်တော်တော်များများကိုသူ့ရဲ့ senior ဖြစ်တဲ့သူတွေတော်တော်များများသူစပြီးတော့ပြင်သွားတာကျွန်တော်တွေ့ခဲ့ရတာပဲလေဟလာ2010 2017ကနေစပြီးတော့2020အာဏာမသိမ်းခင်အထိကျွန်တော်တို့တက်ကအပြောင်းလဲတွေ reshuffle တွေကျွန်တော်ကြည့်မယ်ဆိုရင် senior တန်းမှာရှိတဲ့သူတွေသူ့ရဲ့ level တန်းမှာရှိတဲ့ဗိုလ်ချုပ်ကြီးတွေတော်တော်များများကိုကြီးကြီးလေးမှာပါသူအကုန်လုံးသူဖြုတ်ချသွားတာကျွန်တော်တွေ့ရတယ်ပဲလေဟဲ့လားအဲ့တော့ခုတော့ကျွန်တော်ပြန်ပြောဖို့လိုလိမ့်မယ်ထင်တယ်ဟိုဗိုလ်ချုပ်ကြီးနေဝင်ခက်ပေါ့ဗိုလ်ချုပ်ကြီးနေဝင်ခက်မှာဆိုရင်လဲသူ့ကိုဖြုတ်မဲ့သူတွေကိုသူရှင်းခဲ့ရတယ်ရှိတယ်ဗိုလ်ချုပ်မူကြီးအောင်ဦးတန်းရွှေလဲ
အဲ့ဒီလိုပဲလုပ်ခဲ့တာကိုကျွန်တော်တွေ့ရမှာဖြစ်တယ်ဦးနေမျိုးပြန်ကြည့်မယ်ဆိုရင်တော့သူ့ရဲ့အာဏာရှင်စနစ်ကိုသူ့ရဲ့အစိုးရကိုတည်မြဲအောင်လုပ်တဲ့အခါမှာသူက MI လို့ခေါ်တဲ့ထောက်လှမ်းရေး unit ကိုကောင်းကောင်းအသုံးချပြီးတော့သူ့ရဲ့အာဏာတည်မြဲဖို့အတွက်သူ့ရဲ့အတိုက်ခိုက်ကိုရှင်းလင်းဖို့အတွက်ကိုသူက MI ကိုသူ့ရဲ့မျက်စိသူ့ရဲ့နားအဖြစ်နဲ့အသုံးချတာကျွန်တော်တွေ့ကြရတာပေါ့နော်ဒါပေမဲ့တစ်ချိန်တည်းမှာပဲသူကအဲ့တော့မျက်မှန်ကြီးတင်ဖို့ပဲသူပြန်ပြီးရှင်းခဲ့ရတယ်ဘာကြောင့်လဲဆိုတော့တက်တွင်းပဋိပက္ခတွေကြီးလာတဲ့အတွက်ကြောင့်ဖြစ်တယ်ပေါ့အဲ့တော့ဦးတန်းရှိကိုပြန်ကြည့်မယ်ဆိုတော့ဆုံးမှာသူကအဲ့တော့အာဏာရှမ်းတောက်တကူဩဇာအာဏာအလွန်ကြီးပါတယ်ဆိုတော့အတွင်းမှုတစ်ဝင်းကြီးချုပ်ဖြစ်သွားခဲ့တဲ့ဗိုလ်ချုပ်ကြီးအောင်ဥခင်ညုံလည်းဦးတန်းရွှေကပဲပြန်ပြီးရှင်းခဲ့ရတာရှိတယ်တာရကတွေရှိခဲ့တယ်လေဘာကြောင့်လဲဆိုတော့အဲ့တော့ကကကြီးနဲ့ကကလှမ်းရဲ့ပဋိပက္ခ power struggle သူတို့ထဲမှာဖြစ်တဲ့အာဏာလွန်ဆွဲပွဲတွေကြောင့်ပေါ့ဖြစ်ခဲ့ရတယ်ဆိုတော့ရှိတယ်ဆိုတော့ကိုယ်မဖြစ်နိုင်ဘူးလားဖြစ်လာနိုင်တာတွေရှိတာပေါ့နော်အဲ့ဖြစ်လာနိုင်တာတွေရှိလို့အတွက်ကြောင့်ပဲသူဘက်ကကြိုပြီးရှင်းခဲ့ရတယ်သူလူဆွဲထည့်တာသူတန်တရားရှိတဲ့သူတွေဆွဲထုတ်ပြတာတွေရှိတာပေါ့ဆိုတော့ကျွန်တော်တို့အခုသူ့ရဲ့ structure ကိုပြန်ကြည့်မယ်သူ့ရဲ့ power structure ကိုပြန်ကြည့်မယ်ဆိုရင်တော့မှဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဟာဒုတိယဗိုလ်ချုပ်ကြီးရဲဝင်းဦးပေါ့နော်စစ်ဖက်ရေးရာလုံခြုံရေးတပ်ဖွဲ့အစအဖရဲ့ညွှန်ချုပ်လို့ခေါ်တယ်အမတ်အခုရာထူးစဉ်ကကြည့်မယ်ဆိုရင်စစ်ကောင်စီမှာအမတ်စဉ်၄နေရာယူထားတဲ့သူကိုအဓိကပွဲထုတ်တာတွေ့ရတယ်သူ့ကိုအဓိကအားထားတာကိုကျွန်တော်တွေ့ရတယ်။ဘာလို့ပြလဲဆိုရင်ဦးနေဝင်းခေဦးတန်းရွှေခေတုန်းကလိုပဲထောင်လန်းရေးကိုသူကအဓိကအားထားပြီးတော့သူ့အာဏာရှင်တန်ရေးအတွက်ကိုသူတိဆောက်ရတယ်ဆိုတာကျွန်တော်ပြတာကျွန်တော်ထင်တယ်။သူ့ရဲ့တွဲဘက်တွေသူလည်းကျွန်တော်ပြန်ကြည့်မယ်ဆိုရင်လည်းဟလာသူနဲ့တွဲထွက်တဲ့သူတွေပြန်ကြည့်မယ်ဆိုရင်ခုနကဒုတိယဗိုလ်ချုပ်ကြီးရဲဝင်းဦးတို့ဗိုလ်ချုပ်ကြီးညိုစောတို့ဗိုလ်ချုပ်ကြီးမောင်မောင်အေးတို့နောက်ပြီးတော့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းတို့ပြီးတော့ဗိုလ်ချုပ်ကြီးရာပြည့်တို့အဲ့ဒီတွေနဲ့ပဲသူတွဲထွက်တာတွေ့ရတာပေါ့ဗိုလ်ချုပ်ကြီးစိုးဝင်းရတယ်မပါဘူးဆိုတာတွေ့ရတယ်ဆိုတော့နောက်ထူးခြားဖြစ်စဉ်တစ်ခုကတော့ပါလဲဆိုဗိုလ်ချုပ်ကြီးမြတ်ထွန်းတစ်ချိန်တစ်ခါမှသူကတက်ချုပ်ဖြစ်လာနိုင်တယ်ဆိုပြီးတစ်ပေးခံရတဲ့သူတယောက်ပေါ့နော်သူဆိုရင်လည်းမကြသေးခင်ရပဲ reshuffle လုပ်တဲ့အခါမှာသူ့ကိုကာဝင်းဝင်ကြီးယာတူကနေပြီးတော့ပို့ဆောင်ရေးဝင်ကြီးကိုပေးခဲ့တာကျွန်တော်တွေ့ရတယ်ဆိုတော့ဒါဟာကြောင်ထိုးလိုက်တာသူကြောင်ထိုးတာပေါ့နော်ဆိုတော့ဗိုလ်ချုပ်မူကြီးဟောင်းဦးတန်းရွှေရဲ့လူအရင်ဖြစ်တဲ့ဗိုလ်ချုပ်ကြီးမြတ်ထွန်းဦးကိုကြောင်ထိုးတာဘာသဘောလဲဆိုတော့ဒါအားလုံးကမေးခွန်းထုတ်နေကြတာပေါ့နော်ဒါကထူးခြားချက်တစ်ခုတော့ကျွန်တော်တို့ပြောလို့ရတယ်နော်နောက်တစ်ခုကတော့အဲ့ဗိုလ်ချုပ်ကြီးစိုးဝင်းကိစ္စဗိုလ်ချုပ်ကြီးစိုးဝင်းကအခုကြီးတဲ့ဦးစီးချုပ်ပေါ့နော်သူ့ကိုလည်းဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကတိတ်ယုံမှုမရဘူးဒါပေမဲ့ဗိုလ်ချုပ်ကြီးစိုးဝင်းကလည်းတမ်းပြည်မှာအခုလုပ်နေတဲ့စစ်တပ်ရဲ့ military operation တော်တော်များကိုသူကတော့ကြီးကြပ်ကုတ်ကြရတယ်ဆိုပြီးကျွန်တော်တို့သိထားတာဖြစ်တယ်ပေါ့နော်ဆိုတော့ဒီခုနကောင်စောပြောခဲ့သလိုပါပဲအပြောင်းလဲတွေနဲ့ပတ်သက်ပြီးတော့ပေါ့ဒီစစ်တပ်အာဏာသိမ်းပြီး3နှစ်အတွင်းမှာသူဘာတွေလုပ်ခဲ့တယ်လဲပေါ့ဘာတွေလုပ်နေတယ်လဲပေါ့တကယ်တမ်းကျတော့သူ့ရဲ့အာဏာတည်မြဲဖို့သူ့တက်ထဲသူ့လှုပ်ထားတဲ့ဒီစကစထဲမှာတင်သူမနေရုန်းကန်နေရတဲ့ပုံစံမျိုးကိုကျွန်တော်တို့တွေ့ရတယ်။ဘာလဲဆိုတော့လာဒီစကစဒီထဲမှာလဲဝင်းကြီးတွေဖြုတ်တာပြောင်းတာနဲ့အချိန်တွေကုန်သွားတယ်။ဘယ်မှတည်တည်ငြိမ်ငြိမ်လုပ်နိုင်ခဲ့တာမတွေ့ဘူးဌာနဆိုင်ရာတွေနဲ့ပတ်သက်လို့လေ။နောက်တစ်ခုကဒီသူတို့ဥဆောင်နေတဲ့ဒီစစ်တပ်ထဲမှာတင်ကိုကစားထားမှုတွေအပြောင်းလဲလုပ်တာဟလာခုနလိုအွန်လိုင်းကျင်းလိုက်ပြောင်းတာဖြုတ်တာကားစားတာမှုတွေဆိုလည်း6လတခါတစ်နှစ်တခါပြောင်းနေကြတာပေါ့နော်အဲ့လိုအပြောင်းလဲတဲ့အရင်မြန်တယ်နောက်ပြီးတော့အရေးချင်းမရှိတဲ့သူတွေတက်လာတယ်အရေးချင်းမရှိတဲ့သူကိုလည်းအရေးချင်းမရှိတဲ့သူကပဲရွေးတာဖြစ်နေတယ်ပေါ့နော်အဲ့လိုမျိုးတွေပေါ့ဆိုတော့သူနဲ့ထမင်းချက်လုပ်ခဲ့ဘူးတဲ့သူတွေသူကမောင်းပေးခဲ့တဲ့သူတွေကိုအခုဆိုလည်းယာတုတိုးပေးတာတွေအဲ့လိုမျိုးတွေရှိတာပေါ့ဒါပေမဲ့စစ်စင်ရေးမှာအုပ်ချုပ်ရေးမှာအရေးချင်းရှိလာဆိုအရေးချင်းမရှိတဲ့သူတွေဖြစ်နေတာတွေ့ရတော့ဟုတ်ကဲ့ဒီတက်ပိုင်းဆိုင်ရာမှာလည်းဒီပြဿနာတွေကြုံသလိုနောက်ဒီစီးပွားရေးဘက်ဆိုင်ရာမှာလည်းသူအပြောင်းလဲလုပ်ခဲ့တဲ့သူတွေအခြေတော်မကျသေးဘူးပြောင်းလိုက်တယ်နောက်လူကလည်းရောက်လာတယ်အလုပ်ကမဖြစ်ဘူးဒါပေမဲ့နောက်ဆုံးပိတ်သူဘာလုပ်လဲဆိုတော့ဒီဌာနဆိုင်ရာခေါင်းဆောင်တွေကိုခေါ်ပြီးသူကအပြစ်ဖို့တယ်အချိန်ပေါင်းတယ်ရေးယူမယ်ဗျာတွေနဲ့ပဲအချိန်ကုန်ပြီးတော့ဘယ်အားမှထိထိရောက်လှုပ်ဆောင်နိုင်အောင်ဖမ်းမယ်စီမယ်ရေးယူမယ်ဆိုတော့ဗမာစစ်ဗိုလ်တွေပဲနားလဲတဲ့ဘာသာစကားတစ်ခုပေါ့ဒီတဲ့ပုံပြီးသူနားလိုက်တာလည်းမရှိဘူးလေအဲ့တော့ခုနကပြန်ပြောမယ်ဆိုရင်တော့တက်ထဲမှာသူ့ကိုကြိုက်တဲ့သူတွေဘယ်လောက်ရှိလဲဆိုတဲ့ကိစ္စပေါ့တက်ထဲမှာသူ့ကိုမကြိုက်တဲ့သူတွေများတယ်အေရှင်းမရှိတာတစ်ပိုင်းဖြစ်တယ်နံပါတ်2ကတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့သူ့ရဲ့မိသားစုရဲ့ဒီစီးပွားရေးတောင်းကျမ်းတဲ့ကိစ္စတွေဒါတွေကတက်ထဲမှာအရန်ကိုအပုံနဲ့နိုင်ထွက်နေတဲ့ကိစ္စတွေနံပါတ်3ချက်ကတော့သူအာနာလောဘကြီးတဲ့ကိစ္စပေါ့တက်ထဲမှာသူနဲ့ပတ်သက်ပြီးတော့ဟာပြောကြတာပေါ့နော်ဒါပေမဲ့လေဝရမှာနောက်လိုက်တွေရှိတဲ့ဆိုလိုမျိုးပဲဆိုတော့ဒါကိုကြိုက်တဲ့သူတွေလည်းရှိတာပဲဥပမာဒီ system သူတွေရဲ့ကြိုက်တာလဲပေါ့ဘယ်လိုထောက်ခံဒီစနစ်ကြီးက corrupt ဖြစ်နေတယ်
ဖောက်ပြန်နေတယ်ဒီစနစ်ကြီးကအချင်းပြတ်ချစားနေတယ်ဒါပေမဲ့ဒီချင်းပြတ်ချစားနေတဲ့စနစ်ကြီးကိုသူတို့ကကြိုက်တဲ့သူတွေရှိတယ်အများကြီးဘာကြောင့်လဲဒီ kit မှာစီးပွားချလို့အကောင်းဆုံးဖြစ်တယ်လို့မြင်တဲ့သူတွေရှိတယ်အရှိန်ဝါမိမိရဲ့ power abuse လုပ်ပြီးအရှိန်ဝါသုံးပြီးတော့ဟလာစီးပွားချမယ်တက်ကပို့ပြီးဒီချိန်မှာပို့ပြီးဩစာရှိတယ်အာနာတနက်ပြောင်းသွားလာတယ်ဆိုတာကိုယုံကြည်တဲ့အုပ်စုတွေကလည်းရှိတယ်အဲ့ဒီအုပ်စုတွေကလည်းခုနကပြောသလိုပဲဒီဝရက်ကအပေါင်းပါနောက်လိုက်ရှိတယ်ဆိုတာမျိုးလိုပဲသူ့နောက်မှာဟာလာဗကြိုကြီးမအောင်နိုင်ကိုထောက်ခံနေတဲ့အုပ်စုတွေလည်းရှိတယ်လို့ကျွန်တော်သုံးသပ်လို့ရတာပေါ့နော်။တေချာတာကတော့ဒီစစ်ကောင်စီကသူတို့ဘောကိုထောက်ခံမှုတွေရရှိဖို့အတွက်အသေးအတန်စ조사နေတာရှိတယ်။အဲ့ဒါပြည်တွင်းမှာရောပြည်ပမှာရောလှုပ်ဆောင်နေတာရှိတယ်။ပြည်တွင်းမှာတော့လက်ရှိသူ့ရဲ့ရက်ဆက်ကြမ်းကြုတ်တဲ့လုပ်ရက်တွေအမျော်မြင်နေတဲ့လုပ်ရက်တွေကြောင့်ပြည်သူလူထုကတော်တော်လေးကိုယုံမုန်းတဲ့အရှိန်ကိုပိုများလာတာပေါ့လေ။ပိုကျယ်ပြန့်လာတာရှိတယ်။နိုင်ငံတကာမှာလည်းဝင်ပေါက်ရှာတာမတွေ့တဲ့အခြေအနေကြုံနေရတာပေါ့လေ။ဆိုတော့သူ့ရဲ့အလားအလာကဒီပိုင်းမှာဘယ်လိုကျွန်တော်တို့အာနာသိန်းခဲ့တဲ့အချိန်မှာပြောခဲ့တဲ့စကားလို့ပေါ့ဂျာမီဆွဲတဲ့ကိစ္စပါပဲအချိန်ထဲမှာပဲကျွန်တော်တို့တစ်ခုသိထားဖို့ကတမိုင်းအစဉ်ဆက်မှာမြန်မာတပ်မတော်ကိုမြန်မာစစ်တပ်ကိုဒီနေ့ဒီချိန်ဟာလူတို့ရဲ့ခါတီးမုံတီးမှုကအမြင့်ဆုံးအချိန်လို့ကျွန်တော်တို့ပြောလို့ရပါတယ်အဲ့ဒါဘာကြောင့်လဲဆိုတော့အာနာသိန်းခဲ့လို့ဖြစ်တယ်အာနာသိန်းပြီးနောက်ပိုင်းမှာစစ်တပ်ကပြုမှုဆောင်ရွက်ချက်တွေကိုလူတို့ကယွန်ရှာမုံတီးသွားခဲ့တာဖြစ်တယ်ပေါ့နော်အဲ့ဒါတွေကအဓိကအချက်ပဲလို့ကျွန်တော်ထင်တယ်အဲ့ဒီဟာတွေအကုန်လုံးဖြစ်ခဲ့ရတာလဲဗကြိုကြီးမင်းအောင်လည်းရဲ့ခေါင်းဆောင်မှုအောက်မှာဖြစ်ခဲ့တာဖြစ်တယ်ဒါဟိုဒိုးပေါက်နားလေတဲ့သူတွေလည်းအထဲထဲမှာစစ်တပ်တော်ထဲမှာရှိတယ်ဒါကြောင့်လည်းကျွန်တော်တို့အခုဆို CDM လောက်လာတဲ့ရဲဘော်တွေအရာရှိတွေတွေ့ရတယ်ပေါ့ဒါပေမဲ့ဒီတဲ့ပို့ပြီးအဆင့်မြင့်တဲ့သူတွေကဘယ်လောက်ရှိနေလဲကျွန်တော်တို့မသိနိုင်ဘူးသူတို့မပြောရတဲ့သူတွေရှိခုနကကျွန်တော်တို့ပြောခဲ့တဲ့ဗကြိုကြီးမြတ်ထွန်းကိုရွှေ့တဲ့ကိစ္စမျိုးတွေပေါ့နော်ဆိုတော့ဒါတွေကသူတို့ထဲမှာရှိတဲ့အကွဲပြဲဖြည်းဖြည်းချင်းနဲ့ပေါ်လာမယ်လို့သုံးသပ်လို့ရတယ်ပေါ့နော်ဟောနံပါတ်1ချက်ကတော့ဗကြိုကြီးမင်းအောင်လှိုင်ဘယ်သူလဲလို့ကျွန်တော်တို့သိချာကြည့်မယ်ဆိုသူက genocide လို့ခေါ်တဲ့လူမျိုးတုံးတပ်ဖြတ်မှုနဲ့ခုံရုံးအတင်ခံရတဲ့သူတယောက်ဖြစ်တယ်နိုင်ငံတကာမှာဟုတ်လားဆိုတော့ तू ကလည်းသူ့မှာအိတ်လို့မရတဲ့ညတွေဘယ်လောက်ရှိလဲကျွန်တော်တို့မပြောနိုင်ဘူးဒါကြောင့်လည်း तू အာနာကိုမရရအောင် तू ဆွဲကင်ပြီးတော့ထိန်းချုပ်ဖို့ तू စ조사နေတာပဲဘာကြောင့်လဲ तू အာနာကိုလွတ်တဲ့နေ့မှာသူ့ဘဝဘာဖြစ်သွားမလဲ तू ကကျိုးစင်တင်ခံရမယ် तू ပြည်ရင်းမှာပြည်ပမှာကျိုးစင်တင်ခံရနိုင်မယ် तू ဆို तू ကတီးပြီးသားဖြစ်တယ်ဆိုတော့ဒါကလည်းကျွန်တော်တို့အချက်တစ်ချက်အနေနဲ့ तू ဘာကြောင့်အခုဒီချက်ကုတ်ချက်ခဲဒီကြားမျိုးဆွဲထားလဲဆိုတာပေါ့နော်အဲ့ဒါလည်းအရေးကြီးတဲ့အချက်တစ်ချက်လို့ကျွန်တော်တို့ထင်တယ်ဆိုတော့ဟိုဟာအရင်တော့ညအိတ်လို့မရတဲ့ရက်တွေဆိုတော့အာနာသိမ့်လိုက်ပြီးတဲ့နောက်ပိုင်းမှာရောသူကောင်းကောင်းညအိတ်ပြောပါမလားဟုတ်ကျွန်တော်အဲ့ဒါကိုပြောတာအာနာသိမ့်ပြီးနောက်ပိုင်းမှာအိတ်လို့မရတာကိုကျွန်တော်ပြောတာပါဒါပေမဲ့ဟိုအတိုက်ခံဆိုတဲ့သူတွေကလည်းနားလဲတစ်ခုနားလဲထားဖို့လိုတာကဗမာစစ်ဘိုလ်တွေရဲ့တမိုင်းမှာလွယ်လွယ်နဲ့အရှုံးပေးတဲ့အစဉ်လာမရှိဘူးအဲ့တော့ကျွန်တော်မြင်တာကတော့သူတို့ကတော့တိုင်ပါပဲသူတို့ဒီအာနာကိုချက်ကုတ်ချက်ခဲနဲ့ဆက်ပြီးယူထားမှာမရရတဲ့အနေနဲ့ဆက်ပြီးအာနာကိုဆက်ယူထားမယ်လို့တော့ကျွန်တော်အဲ့လိုတွက်ဆလို့ရပဲဒါပေမဲ့တစ်ချိန်တည်းမှာပဲဗကြိုကြီးမင်းအောင်လှိုင်ဘေးမှာလဲသူ့ဘေးမှာရန်သူတွေကဝိုင်းနေပြီလို့သူ့တက်ထဲမှာသူ့ဝိုင်းနေတဲ့ရန်သူတွေရှိတယ်လို့ကျွန်တော်ပြောလို့ရပါတယ်ဟုတ်ကဲ့ကွန်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ပါ